Lashi Raba Sequa Chinigaro, Dinne Gong Lauti, a Tabakuda Udi Nielu Raba Lunganshinika Kamanta Jabare, the name be songs selected Sapibame. Lashi Raba Sequa Chinigaro, Dinne Gong Lauti, a Tabaku Udi Nielu Raba Lunganshinika Kamanta Jabare, Raba Zedonga, Iperlan and Mila Mapumuja Sentor Kebi, a Kutimaro and Ninga Piantelani Lapipare, Kayimbine, a new Sampia Tiyama. RS3 ဆင်းရှိရဲ့ရာဘာတွေကိုထုတ်လုပ်နေတာဖြစ်ပြီးတပေါင်းစင်းတော့ကတော့အခုချိန်မှာ630,000ကျပ်ဝန်းကျင်သာရရှိနေတာဖြစ်ပါတယ်။မန်ချီတာတော့ဒီထပ်ထပ်ဖို့တော့မရှိနိုင်ဘူးလို့ပဲမန်းတာတော့ဗောနော်ထင်တာအကြောက်ဘက်ကိုဦးတည်နေတာဗောဒီကောင်ကလည်းဆက်မှုလုပ်ငန်းနဲ့တက်ဆိုင်နဲ့ဆက်မှုကုန်ကျစရီကိုဆိုမှအခုလည်းတည်တဲ့တိုင်းနိုင်ငံတကာမှာလည်းဆက်မှုလုပ်ငန်းတွေရနည်းနည်းထိုးကြ
ကျွန်တော်တို့ရဲ့ရှင်းလင်းတဲ့ကိုယ်ပဲကြိုးပြင်ဆင်တဲ့အနေနဲ့ကျတခြားပြောင်းလဲနိုင်တဲ့အသေးနဲ့တစ်ခုတမျိုးမျိုးတော့စိုက်ပျိုးဖို့တော့နည်းနည်းကြိုးစဉ်းစားနေတယ်ပေါ့နော်။ရပါဟာနှစ်ရှည်တီးပင်ဖြစ်တာကြောင့်အခုလိုကိုဗစ်ကာလမှာတခြားစိုက်ပျိုးရေးလုပ်ငန်းတွေထပ်ဆိုင်တော့အထူးကနေခဲ့တယ်လို့ဆိုရမှာပါ။ ဒါပေမဲ့လည်းရဘာပြန်လဲရောင်းချဖို့တရုတ်ဈေးကွက်ကတည်းကအားထားနေရတာကြောင့်ကုန်သွယ်ရေးလမ်းကြောင်းတွေပိတ်ဆို့သွားခိုင်းမှာတော့ရဘာဈေးကွက်အပေါ်လည်းတက်ရောက်မှုတွေရှိလာခဲ့တာပါ။နှစ်လပိုင်းတစ်လပိုင်းရွက်ကြည့်ချိန်မှာရဘာအစီလီတဲ့ရအချိန်အားတစ်ချက်နားရတယ်။နားတဲ့ချိန်မှာဈေးတွေကလည်းနည်းနည်းဆက်တိုက်ကျလာတယ်။ကျလာပြီးတော့ရွက်ကြည့်ပြေးလို့ဟိုကအလုပ်ပြန်စလုပ်မယ်အချိန်က
ตัวเนี่ยเรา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 เนี่ยเ
ရှိတယ်ပေါ့စင်းဝင်ထုတ်ပေးနေတာတွေရှိပေမဲ့လို့ရပါစိုက်ပြိုးရေလုပ်ငန်းအတွက်မပါရှိသေးဘူးလို့လည်းသိရပါတယ်လေသမားတွေတော့ရတယ်ကျွန်တော်တို့လောဘသမားကြတော့ဦးစားပေးအစင်မှာမရောက်ဘူးဗျအဲ့လိုမျိုးဖြစ်နေတယ်စာဦးနေရတဲ့အစားဆိုတော့ဒီကိုပြီးကလာလဲအလုပ်သမားလဲမရှိတော့ဘူးနောက်အလုပ်သမားလဲမရှိတဲ့ခါကျတော့လောဘလဲမချေရဘူးလောဘမချေရတော့ဝင်ဝင်လဲမရှိဘူးအဲ့လိုဖြစ်နေတော့ဟုတ်
ကျွန်တော်တို့ရဲ့ရှင်းလင်းချက်ကတော့ဒီနှစ်ကုန်လောက်အထိအကြပတ်ကူတာဦးတည်နေတယ်လို့ရာဘာလုပ်ငန်းရှင်တွေကကရင်ပြည်နယ်အတွင်းကရာဘာစိုက်ပျိုးထုတ်လုပ်သူတွေကတော့ဈေးကွက်ပြန်လည်ကောင်းမွန်လာဖို့နဲ့အခုထက်အရေးအသွေးမြင့်တဲ့ရာဘာထုတ်လုပ်နိုင်ဖို့အတွက်အစိုးရရဲ့ကူညီထောက်ပံ့ပေးမှုပါဝင်ရာဘာတန့်စင်စက်ရုံတွေထူထောင်ပေးဖို့ကိုလည်းအကြံပြုထားကြပါတယ်။